မင်္ဂလာပါကျွန်တော်ဒီနေ့ပြောပြပေးတော့မှာကကျွန်တော်တို့ exam မှာကိန်းဂဏန်းတွေကိုပျောက်တာစားတာနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြပေးတော့မှာဖြစ်ပါတယ်ကျွန်တော်ပြီးခဲ့တဲ့တစ်ခေါက်ကတော့ကျွန်တော်တို့ exam သင်ခန်းစာမှာကျွန်တော်တို့ကိန်းဂဏန်းတွေကိုပေါင်းတာနှုတ်တာနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြပေးတော့တာဖြစ်ပါတယ် Okay ကျွန်တော်တို့ဒီနေ့တော့ကိန်းဂဏန်းတွေကိုပျောက်တာစားတာနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြပေးတော့မှာဖြစ်ပါတယ်ကျွန်တော်သဘောတရားတွေအတူတူပါပဲเนาะကျွန်တော်ဒီနေ့ကိန်းဂဏန်းမြောက်တာစားတော့ကျွန်တော်ပြပြသွားမယ်။ဟိုမှာကျွန်တော်ခဏတစ်ခုရရလိုက်မယ်နော်။ဒီပေါ့နော်။ Okay ကျွန်တော်တို့ဒီကဏ္ဍတစ်ခုမြောက်မယ်နော်။အဖြေကိုဘယ်မှာထားမလဲဆိုတော့ကျွန်တော်ကြက်တဲ့နေရာမှာထားလို့ရတယ်နော်။ကျွန်တော်ဒီနေရာလေးမှာထားလိုက်မယ်နော်။Okay ကျွန်တော်ဒီနှစ်ခုမြောက်မယ်ဆိုရင်ကျွန်တော်ညီမချင်းကိုနှိပ်လိုက်မယ်။ညီမချင်းကိုနှိပ်ပြီးတော့ကျွန်တော်တို့မှာနှစ်နဲ့လေးနဲ့မြောက်ပါတော့နှစ်ကိုဆက်လိုက်မှလိုက်မယ်ပြီးရင်ကျွန်တော်တို့အမြောက်ဆိုတော့ star လေးကိုနှိပ်လိုက်မယ်နော် keyboard က star လေးကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့လေးနဲ့မြောက်ပါတော့နောက်အဲဆိုရင်လေးကိုဆက်လိုက်မှလိုက်မယ်ပြီးရင်ကျွန်တော်တို့ keyboard ကတန်းတောင်းနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့မြောက်တဲ့ရလထွက်လာပြီနှစ်လေးလေးရှစ်နော်လေးနဲ့လေးရှစ်တူတူပဲနော်အဲဆိုဒါတော့မြောက်တာနော်စားလာကြတယ်ဒီသဘောတရားပါပဲနော်ဥပမာကျွန်တော်နော်ဒီစားရကြတော့ကျွန်တော်တို့ဘယ်ကဏ္ဍနေဘယ်ကဏ္ဍကိုစားမှာလဲเนาะအဲဆိုရင်ကျွန်တော်တို့ဥပမာကျွန်တော်တို့ညာချင်းချလိုက်မယ်ကျွန်တော်တို့9ကို3နဲ့စားမယ်အဲဆိုရင်ကျွန်တော်တို့9ကိုအရင်ဆက်လက်မှတ်လိုက်မယ်9အစားဆိုရင်ကျွန်တော်တို့ဘိုင်ပေါ့เนาะမြင်းဆောင်လေးခံလိုက်မယ်မြင်းဆောင်ခံပြီးကျွန်တော်တို့3เนาะ3နဲ့စားမှာเนาะအဲဆိုကျွန်တော်အန်တောင်းနေလိုက်မယ်အဲဆို 1.6667 ပေါ့เนาะဒါသူ့ရဲ့ဖြေဒါကတော့ကျွန်တော်တို့ဒါသူ့ရဲ့ရလဲပေါ့เนาะနောက်တစ်ခုကျွန်တော်စားပြမယ်စုံကဏ္ဍတစ်ခုစားပြမယ်เนาะကျွန်တော်ဒါလေးကိုစားပြလိုက်မယ်နောက်ဒီရချင်းကိုနှိပ်မယ်ကျွန်တော်လေးကိုနဲ့စားမယ်နော်ဘိုင်နှိပ်မယ်မြင်းဆောင်နှိပ်မယ်ပြီးရင်ကျွန်တော်နှစ်ကိုနှိပ်မယ်โอเคနော်နှစ်နဲ့လီဒီနော်အဖြေက4ရအဖြေက2ရမယ်နော်โอเคနော်ရပြီနော်โอเคကျွန်တော်နောက်တစ်မျိုးမြောက်ပြမယ်နော်နောက်မြောက်ပြမယ်ဆိုရင်ကျွန်တော်ဒီနှစ်ကိုဒီမှာနော်ဒီမှာရလက်ကိုထားမယ်နော်နှစ်ကိုကျွန်တော်တို့3နဲ့ပဲမြောက်မြောက်4နဲ့ပဲမြောက်မြောက်5နဲ့ပဲမြောက်မြောက်နော်ကျွန်တော်ကြိုက်တာနဲ့မြောက်ပါနော်အဲဆိုရင်ကျွန်တော်ဒီမှာအဖြေကိုရလက်ကိုဒီမှာထားမယ်โอเคကျွန်တော်ဒီနှစ်ကိုမြောက်မယ်နော်အဲဆိုမြောက်မယ်ဆိုရင်ကျွန်တော်တို့ရွာချင်းချလိုက်မယ်နော်နှစ်ကိုဘာကဏ္ဍနဲ့မြောက်ပါလဲနော်အဲဆိုကျွန်တော်နှစ်ကိုအရင်ထောက်လိုက်မယ်ကျွန်တော်နှစ်ကိုကျွန်တော်တို့6နဲ့မြောက်မယ်နော်အဲ့တော့ကျွန်တော်တို့ star လေးကိုနှိပ်လိုက်မယ်6နော်ရင်အနာခေါ်လိုက်မယ်6နဲ့4 7နဲ့โอเคနော်ကျွန်တော်အဖြေရပါပြီအဲ့ဒီတိုင်းပဲကျွန်တော်တို့အောက်ကနေကဏ္ဍနေထည့်ရိုက်ထည့်လိုက်မယ်နော်10ရောနော်7နော်အဲ့ဒီခုံလို့ကျွန်တော်တို့6နဲ့ပဲမြောက်မယ်နော်ဒါကျွန်တော်နှစ်ကို6နဲ့ပဲမြောက်လိုက်တယ်အောက်ကဟာဒီခုံလို့လည်းကျွန်တော်6နဲ့ပဲမြောက်မယ်ဆိုရင်ကျွန်တော်ဒီလိုထပ်ပြီးတော့ဒီတိုင်းမြာချင်းထိုးထပ်လုပ်စရာမလိုဘူးเนาะကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်ဒါဒီကုန်းလုံး6နဲ့မြောက်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာเนาะဒီမှာဒါလေးကိုစလမ်းမှလိုက်မယ်ဒီအဖြေเนาะဒီအဖြေလေးကိုကျွန်တော်စလမ်းမှလိုက်မယ်เนาะဒီမှာစလမ်းမှပြီးကျွန်တော်ဒီအပေါင်းမရအောင်เนาะဒီမှာเนาะဒီမှာတော့ဒီအပေါင်းလေးเนาะကျွန်တော်ပြမယ်ဒီအပေါင်းဆိုမရအောင်เนาะဒီပေါင်းလေးဖြစ်အောင်ဒီဘက်လေးကိုတိုးလိုက်မယ်တောင်းလေးကိုတိုးလိုက်မယ်เนาะဒီဘက်တောင်းလေးကိုတိုးလိုက်ဒီလိုအပေါင်းလေးပေါ်လာမယ်เนาะဒီအပေါင်းအထူကြီးမဟုတ်ဒီအပေါင်းလေးပါလေးပေါ်လာပြီဆိုရင်ကျွန်တော်တို့အောက်ကိုဖိဆွဲလိုက်မယ်เนาะအောက်ကိုဖိဆွဲလိုက်မယ်เนาะအောက်ဒီဖိဆွဲလိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာရလာပြီเนาะဒါကိုလည်းကျွန်တော်6နဲ့မြောက်တယ်ဒါကိုလည်းကျွန်တော်6နဲ့မြောက်မယ်เนาะအကုန်လုံးကိုကျွန်တော်တို့6နဲ့မြောက်တာเนาะကျွန်တော်မြောက်လက်တွေကတူနေရဆိုရင်ကျွန်တော်ဒီတိုင်းလေးပဲအကုန်လုံးဆွဲချလိုက်လို့ရတယ်เนาะတခုချင်းလိုက်လို့နေစရာမလိုမြောက်လက်မတူရင်တော့မရဘူးပေါ့เนาะโ
နော်စားတာလေးဒီတိုင်းပဲနော်ကျွန်တော်ပြန်ဖြတ်လိုက်မယ်စားတာလေးကျွန်တော်ဒီတိုင်းပဲနော်အကုန်လုံးကစားလက်ကတူနေဆိုရင်ကျွန်တော်တို့ဒီနှစ်ကိုကျွန်တော်ဒီမှာများချင်းနဲ့စားမယ်ဆိုတော့ပိုင်းခံမယ်ပြီးအကုန်လုံး6လက်စားမယ်နော်6လက်စားမယ်ပြီးကျွန်တော်တို့6ကိုနေမယ်နော်6လက်စားဖြစ်တဲ့6ကိုနေပဲပြီးအနောက်နေလိုက်မယ်အဲဆိုရင် 0.333 နော်သူရဲ့အဖြေထွက်လာပြီအကုန်လုံးကျွန်တော်6လက်လိုက်စားမယ်ဆိုတော့ကျွန်တော်တို့ဒီမှာနော်ဒီအပေါင်းလေးပေါ်လိုက်ဆိုဆွဲချလိုက်မယ်โอเคနော်အဲဆိုရင်ရှားလက်အဖြေတွေထွက်လာပြီနော်မြောက်တာစားတာပေါင်းတာနှုတ်တာတော့ဒီသဘောတရားတွေပါပဲနော်โอเคဒါကတော့ကျွန်တော်တို့ဒီစဲမှာမြောက်တာစားတာနဲ့ပတ်သက်ပြီးတော့ကျွန်တော်ပြပြပေးသွားတာဖြစ်ပါတယ်ပေါင်းတာနှုတ်တာနဲ့ပတ်သက်တဲ့သင်ခန်းစာတော့ကျွန်တော်ရှေ့မှာပြပြပေးသွားပြီဖြစ်ပါတယ်ကျွန်တော်အောက်မှာလည်းသင်ခန်းစာလင့်လေးကိုကျွန်တော်ချပေးသွားမှာဖြစ်ပါတယ်โอเคနောက်တဲ့သင်ခန်းစာတွေကျွန်တော်အသစ်တင်တိုင်းသိရဖို့ကျွန်တော် YouTube channel လေးကိုလည်းကျွန်တော်တို့ subscribe ပဲလုပ်ထားနိုင်ပါတယ်အဲ့ဒါမှသာမိမိရဲ့ဖုန်းပဲဖြစ်ဖြစ်ကျွန်တော်ကွန်ပျူတာပဲဖြစ်ဖြစ် internet ဖွင့်လိုက်ရင်ကျွန်တော်အခုသင်ခန်းစာအသစ်တင်တိုင်းမှာnotification တွေအချက်ပြပေးနေမှာဖြစ်ပါတယ်โอเคဒါတော့ကျွန်တော်တို့ဒီစက်မှာပျောက်တာစားနဲ့ပတ်သက်ပြီးပြပြပေးသွားမှာဖြစ်ပါတယ်နောက်တဲ့သင်ခန်းစာတွေမှာကျွန်တော်တို့ပြန်ဆောင်ကြမယ်နော်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ